ထိုင်းနိုင်ငံအရှေ့မြောက်ပိုင်းမှာယေကြီးရေရှမ်းမှုများကြောင့်စိုက်ပျိုးမြေအေရိယာအများအပြားရေမြုပ်ပျက်စီးခဲ့ရပေမဲ့စစ်ဘာထုတ်လုပ်မှုနှုန်းကတော့ကြာဆင်းသွားနိုင်ပွဲရာမရှိဘူးလို့စိုက်ပျိုးရေးဝန်ကြီးဌာနရဲ့ပြောကြားချက်ကိုဩဂတ်လ28ရက်နေ့ကဘန်ကောက်ပို့စ်သတင်းမှာဖော်ပြထားပါတယ်။ကမ္ဘာလုံးဆိုင်ရာစံစဘာလူအချက်တွေဟာမြင့်တက်လျက်ရှိနေစဉ်မှာယေကြီးမှုတွေကြောင့်ထိုင်
လည်းစိုက်ပျိုးရေးဝန်ကြီးဌာနကပြောပါရယ်။အော်တိုဘာလနောက်ပိုင်းအချိန်တော့မှပုံမှန်စပားရိတ်သိမ်းလေးရှိတဲ့အချိန်ကာလဟာအခုလိုရေကြီးမှုတွေကြောင့်အနည်းငယ်ကြန့်ကြပွဲရာတွေနဲ့ကြုံတွေ့နိုင်ရပေမဲ့စပားထုတ်လုပ်နှုန်းကတော့ကျဆင်းသွားပွဲရာအကြောင်းမရှိဘူးလို့လည်းထိုင်းစံစပားတင်ပို့သူများအဖွဲ့ဥက္ကဋ္ဌကပြောပါရယ်။